မင်္ဂလာပါရှင်ကျွန်မခင်ဗျာပါဒီရီယိုမြန်တန်ကြရဲ့နေ့လယ်12:00နာရီအချိန်ရရှိထားတဲ့သတင်းလေးကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းလေးကိုလည်းရှုစားကြအောင်ပါရှင်ရန်ကုန်စေယုံကြီးမှာအရှဝမ်အန်ဝမ်တန်တရားနဲ့ကုသနေတဲ့လူနာတအူးဟာဒီနေ့မနက်မှာထပ်မံသေဆုံးသွားပါတယ်အဲ့လူနာဟာဖျားပုံစေယုံကနေလွှဲပြောင်းကုသပေးနေတဲ့လူနာဖ
Gabby, Janet Yaga, Demon and Mataman, they sung it over. A Luna no, Eshwan and one at they sung Yara, home host Suragaro. The quest is seen is a chipare, they sung to no yet yoga, lakana regard to do well, the avaration. Jamai Winji Tanaga, Eshwan and one to Gui Yogan at Badalo, Chigan, Jangima, Piana, Lo, Jang Dong Yasa die, Jet, Jangda Sini, Bobby Yamelo, Yonja Tavare, Dittingo, Suzoga, people Tavaration. Shoga Bokusa Lure, a Tanganigani, Sangani, a year clearly at dwell. Chigan Jangima, Eshwan and one to Gui Yogan at Badabi, Jamai Winji Tanaga, Yonja Taraba. Chutin Pisimu Anine, Piana did a clearigo, Jamala Bune. ตรงนี้สะไตเป็ดกั่วเตเจ้าหน้าซีนฤดูเจ้าหมายวินจีถนาโกปู่ไปซะซี้หมู่ฤดูปลุกต้อมเลยเปล่าบาเลยเจ้าตรงนี้สะไตเป็ดเตฤดูฤดูก็ทะเลปู่มาเลยเจ้าตรงนี้บ้าจังเป็ดฤดูเนี่ยเป็ดตะหาทําไม่รู้ช้านาแล้วก็เป็ดตะหาสมัยเจ้าตรงนี้สะไตเป็ดฤดูนี่ยังอยู่วันนี้ก็ซะแล้วเจ้าหน้าทํางานก็เสร็จแล้วเจ้าหน้าทํางานก็ไม่รู้ชื่ออะไรชื่อชื่อตัวชื่ออะไรฤดูทําไมสะซี้ฤดู ကျောင်းသားမိဘတွေအနေနဲ့လည်းအခုလိုအက်ရှ်1အန်1တက်ခွေးယောဂာနဲ့တည်ဆုံးမှုတွေရှိလာတဲ့ဆိုတော့ထုတ်ပြန်ချက်တွေကြောင့်ကလေးတွေအတွက်စိုးရိမ်နေကြပါတယ်။အဲကျောင်းဆရာမကူလို့ဖြစ်တဲ့နေရာမှာမအားလို့ပေါ့ဗျာ။အဲဒါကြောင့်မအားလို့ကလေးတွေကိုကိုယ်အိမ်မှာလည်းကိုယ်မျိုးမပြောင်းလို့ဘယ်လိုကြောင်းရတယ်လို့မပြောင်းလို့ဒီနေရာမှာ။လက်ရှိအချိန်မှာမိဘတွေအနေနဲ့စိုးရိမ်လို့မိကလေးတွေကိ
းပညာရှင်တွေကပြောပါတယ်။၃ယောက်လောက်ဒီမှာတယောက်ဆုံးတယ်ဆိုတဲ့ဟာတော့ဒီနိုင်ငံမှာအေးမီနာစီချောင်းစိုးဆိုအေးမီနဲ့ဆုံးတဲ့ကလေးဆုံးတဲ့လူကြီးကနေတိုင်းရှိနေမှာပေါ့နော်။ဘာပြီးတော့ရန်ကြီးထူးခြားတဲ့အခြေအနေတော့လောလောဆယ်မဟုတ်သေးဘူးလို့ယူဆပါတယ်။ဒါပေမဲ့ဒါတော့ဟိုတက်ဆိုင်ရာတာဝန်ရှိပုဂ္ဂိုလ်တွေစောင့်ကြည့်နေမှာပေါ့။နော်အဲ့တော့ဟိုကာကွယ်မှုတွေလုပ်တဲ့နာတွေလုပ်ပါ။နော်ကာကွယ်သေးလဲရရင်ထုတ်ပါ။နော်သို့တော့ဟိုမဖြစ်မနေထိုးရမတော့လည်းမဟုတ်ပါဘူးเนาะခုနကကျောင်းမသွားရဲလောက်အောင်တော့လည်းမဟုတ်ဘူးအမဆိုတာ2900အစဖြစ်နေကျောင်းမသွားဘူးဆိုရင်အဲနေ့တိုင်းကျောင်းမသွားဘဲနဲ့နေရမလို့ဖြစ်နေတော့မိုးရွာစီလုံးကျောင်းမထည့်ရမလို့ဖြစ်နေလို့မြန်မာနိုင်ငံမှာ H1N1 တုတ်ကွေးရောဂါတန်တရားရှိသူ13ဦးရှိနေပြီအခုလက်ရှိ H1N1 တုတ်ကွေးရောဂါနဲ့ရန်ကုန်ဆေးရုံကြီးကိုထပ်မံရောက်ရှိလာတဲ့လူနာ2ဦးဟာဇူလိုင်လ25ရက်ကရန်ကုန်ပြည်သူ့ဆေးရုံကြီးမှာကွယ်လွန်သွားခဲ့ပါတယ်ကျွန်မဆိုယူဆိုပါရှင်ရန်ကုန်ပြည်သူ့ဆေးရုံကြီးကိုအတွင်းလူနာအဖြစ်တက်ရောက်ကူတာနေတဲ့တန်တရာရာသီတုတ်ကွေးယောဂလူနာ12ယောက်စီကနှာခေါင်းတုတ်ပန်မီဒိုဖရန်ဂျီယာဆော့ရယူပြီးအမျိုးသားကျန်းမာရေးဆိုင်ရာဓာတ်ခွဲမှုဆိုင်ရာဗဟိုဌာနကိုပြေပို့စစ်ဆေးခဲ့ရမှာရရှိတဲ့ဓာတ်ခွဲစစ်ဆေးချက်အဖြစ်တွေအရလူနာ3ဟာစီဇန် influenza A H1N1 PDM 2009 positive ဖြစ်ကြောင်းထပ်မံစစ်ဆေးတွေ့ရှိရတယ်လို့ထုတ်ပြန်ထားပါတယ်ဖြစ်ပေါ်သူ12ယောက်ထဲကအသက်25နှစ်အရွယ်အမျိုးသားတစ်ယောက်ဟာရင်ထန်အဆုတ်ရောဂါနဲ့ဇူလိုင်လ21ရက်နေ့မှာရန်ကုန်ပြည်သူ့ဆေးရုံကြီးကိုစတင်ဆေးရုံတက်ရောက်ကူးသခဲ့ပြီးဇူလိုင်လ24ရက်နေ့မွန်းလွဲ2နာရီမှာသေဆုံးခဲ့ရပါတယ်။ဒီအမျိုးသမီးဆေးရုံကြီးမှာဇူလိုင်လ24ရက်နေ့ကအသက်29နှစ်အရွယ်ကိုဝင်းဆောင်အမျိုးသမီးတဦးရင်ထန်အဆုတ်ရောင်ရောဂါနဲ့တက်ရောက်ခဲ့ရမှာရောဂါပြင်းထန်တာကြောင့်ရန်ကုန်ပြည်သူ့ဆေးရုံကြီးကိုလွှဲပြောင်းခဲ့ပြီးမွန်းလွဲပိုင်းမှာသေဆုံးခဲ့ပါတယ်။ကမ္ဘာနဲ့တဝန်းရာသီတုတ်ကွေးရောဂါဖြစ်ပွားမှုနဲ့ပတ်သက်လို့သေဆုံးမှုတော့ဟာ3.3နဲ့ရာဂန်နှုန်းလောက်ရှိပြီးယောဂပြင်းထန်ပြီးဆေးရုံတက်ရောက်ကုသခံရသူဟာ 4.55 ရာဂန်နှုန်းလောက်ရှိကြောင်းအမေရိကန် CDC ရဲ့သတင်းအချက်လက်တွေအရသိရပြီးပြည်သူလူထုအနေနဲ့အထူးစိုးရိမ်ကြောင်ကြစရာမလိုအပ်ဘူးလို့ဆိုပါရယ်ထုတ်ပြန်ထားတဲ့ရာသီတုတ်ကွေးယောဂကျူတင်ကာကွယ်ရေးနှိုးစော့ချက်တွေကိုသာလိုင်းနာဆောင်ရွက်သွားကြဖို့တုတ်ကွေးဆန်တဲ့ယောဂလက္ခဏာတွေဖြစ်ပွားလာရင်နိစ္စရာကျန်းမာရေးဌာနတွေကိုချက်ချင်းသတင်းပေးဖို့ကုသခံယူဖို့လိုအပ်ကြောင်းနှိုးဆော်ထားပါတယ်။ကျန်းမာရေးနဲ့အားကစားဝင်ကြီးဌာနအနေနဲ့ယောဂဖြစ်ပွားမှုနဲ့ပတ်သက်လို့အချိန်နဲ့တပြေးညီဆက်လက်ထုတ်ပြန်ပေးသွားမယ်လို့သတင်းရရှိပါရရှင်။အခုဖြစ်နေတဲ့ H1N1 ဟာဝက်တုတ်ကွေးယောဂမဟုတ်ပဲပြင်းထန်တဲ့ရာသီတုတ်ကွေးဖြစ်ပါတယ်။ဒါကြောင့်ဝက်တွေကိုအရင်နှုံးကလို့လိုက်ပြီးတော့တက်ဖြတ်နေစရာမလိုဘူးလို့ဒေါက်တာမြင့်ဦးကပြောဆိုလိုက်ပါတယ်။
အပြင်မှာအခုဖြစ်ပွားနေတဲ့ရာသီတုတ်ကွေးရောဂါဟာ H1N1 ဖြစ်လာနိုင်စရာအကြောင်းတွေရှိတာကြောင့်ကာကွယ်မှုတွေကိုပိုလှုပ်ထားသင့်တယ်လို့ဒေါက်တာမြင်းဦးကဒီဝီကိုပြောပါတယ် H1N1 ဆိုတာကကျွန်တော်တို့အခုလောလောဆယ်ရက်ွက်ထဲမှာပြန့်နိုင်မယ်ဆိုတာမသေးချာသေးဘူးလောလောဆယ်တွေ့လာတဲ့လူတွေကလောလောဆယ်ဆေးရုံမှာတင်ထားလိုက်ပြီးပေးလည်းမဆင်သေးဘူးနော်နိုင်ငံတကာမှာတော့စင်ကာပူမှာဆိုလို့ရှိရင်တော့ဒီလူတွေတော့ခါတဲ့ quarantine ဆိုတာဘယ်မှမသွားအောင်ကျွန်တော်ပိတ်ဆို့လာရရှိတယ်ကျွန်တော်တို့အခုတည်းကတော့မလိုသေးဘူးလို့ထင်တာပေါ့နော်ဒူဒီယိုတက်လှန်လိုက်တာတက်လှန်တော့တိတ်ကြောက်သွားစရာမလိုဘူးခုနပြောအများဖြစ်ပြက်နေတာ virus A ပါH1N1 မဟုတ်ပါဘူးဒါပေမဲ့ H1N1 ဖြစ်လာတဲ့နေရာရှိရတဲ့ကြောင့်ကာကွယ်မှုကိုပို့လုပ်ပါပို့လို့နေမှာကာကွယ်ထိုးစည်းသူကိုအာမကူပဲနဲ့မိမိရဲ့တခုရေးတန်ရှင်းရင်တော့ must တက်မယ်ဆိုတာတော့မှကျွန်တော်ကတာမန်ကုနာအပြာရောင်လေးတွေဝက်ပါလေးနဲ့မရဘူး N95 ဆိုတာဒွေးရွာလောက်ထားတဲ့ဖောင်းဖောင်းကြီးအဲအဲ့ဒါမျိုးကိုကျွန်တော်တက်ရင်ပို့ပြီးစိတ်ချရတယ်ဒီ particle တွေတစ်ဖက်ကိုမဖြတ်နိုင်တော့နော်အဒါလည်းကိုတယောက်တည်းကတ်မယ်သူများပေးပြီးတော့ပတ်တက်ရှို့ဆိုချင်းကိုတက်ပြီးတော့ကလေးကိုပေးတက်တာတွေအဒါတွေလည်းကူးဆက်မှာပဲလေအဲ့တော့အရေးကြီးတဲ့လူတွေကကျွန်တော် mask ကိုတက်ပါအခုတော့ရှိတဲ့အပြာအောင်ပဲသုံးတာတော့အတန်အသင့်တော့ကာွယ်တယ်ဒါလူတို့လည်းသိမ့်မသွားနဲ့ပေါ့လူတွေနာချီထားမယ်ကင်တွေထားမယ်ဘတ်စကားမှာလက်ကင်တန်းတွေကွန်ပျူတာလက်ခလုတ်တွေတကားခလုတ်တွေအင်သာအဝမှာခလုတ်တွေတီရှူးပေပါတွေလွတ်ပလိုက်တယ်ကိုကကောက်တယ်ကိုလည်းမှာထိမယ်ပေါ့နော်ဒီနှာရည်ထိထားတဲ့ဟာကြကျွန်တော်တို့နှာခေါင်းတွေကိုဝင်မယ်ထိမယ်ဆိုရင်ကျွန်တော်တို့ကူမှာပဲခြိလိုက်တဲ့ချောင်းဆုတ်လိုက်တဲ့အမှုနဲ့ကျွန်တော်ရှူမိရင်ခုမှဒီအတွက်ကြောင့်ကျွန်တော်တို့ကဒါဝင်မတ်စ်နဲ့ကာဝယ်သလိုကိုယ့်ရဲ့တကူရည်တန်ရှင်ရဲ့လက်ကိုလည်းခဏခဏဆေးပါတနေ့ကိုတစ်ခါနှစ်ခါနဲ့မလုံလောက်ပါဘူးအပြင်မှာကင်တွေပြီးတိုင်းလူနာပဲဖြစ်ဖြစ်ပစ္စည်းပဲဖြစ်ကိုယ့်လက်ကိုနှာခေါင်းတွေမပုတ်ခင်မျက်စိတွေမပုတ်ခင်မှာလက်ကိုတီချာဆက်ပြန်နဲ့ပြန်ဆေးဒါဆိုလို့ရှိရင်များပြီးတော့အဟာအယဝဝစားဖို့ရယ်လူနေထူထပ်တဲ့နေရာတွေမသွားဖို့ရယ်အဲ့တော့ကာဝယ်စည်းကိုကျွန်တော်စောင့်မနေဘဲနဲ့ဒီလိုနည်းနဲ့ကာဝယ်မယ်နော်တာမန်တုတ်ကွေးလည်းကျွန်တော်ကာဝယ်ပြီးသားဖြစ်မယ် H1N1 လည်းကာဝယ်ပြီးသားဖြစ်သွားမယ်တနင်္ဂနွေအတိုင်းတာအနေနဲ့အခုချိန်မှာ73ယောက်ဖြစ်ပွားခဲ့ပြီး3ဦးသေဆုံးခဲ့ပါတယ်။သေဆုံးခဲ့သူတွေဟာချင်းပြည်နယ်မတူပီမြို့က6နှစ်အရွယ်ကလေးငယ်တစ်ယောက်ဖြစ်ပြီးကျန်တဲ့နေရာကတော့ရန်ကုန်စေုံကြီးမှာမနေ့ကပဲ H1N1 နဲ့သေဆုံးခဲ့ရတာပါ။ဒါကြောင့်ကလေးငယ်တွေနဲ့တကြီးရဲ့အိုတွေနှလုံးစီးကျိုးရောဂါအခံရှိသူတွေပို့ပြီးပဋိထားပြီးကာကွယ်ဖို့လိုအပ်တယ်လို့ရန်ကုန်တိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနကတိုင်းကျန်းမာရေးဦးစီးမှုဒေါက်တာဝင်းလင်းကပြောကြားခဲ့ပါတယ်။H1N1 လူနာသွားလာခဲ့တဲ့အရာဝတီတိုင်းဒေသကြီးကအတုံနဲ့အိမ်မဲမျိုးတွေမှာကျမကြီးဌာနကရောဂါထိန်းချုပ်ရေးလုပ်ငန်းတွေဆောင်ရွက်နေပါတယ်ဒီကတဲ့ကိုတော်စင်မျိုးကသိပို့ထားပါရရှင်နောက်တစ်ခုကတော့ကျွန်တော်တို့ကH1N1 ရောဂါပြောပွားမှုနဲ့ပတ်သက်လို့အရာရီတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနရုံးမှာဇူလိုင်လ25ရက်နေ့ကမီဒီယာရီနဲ့တွေ့ဆုံပြီးသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်အရာရီတိုင်းဒေသကြီးအတွင်းမှာလည်းတဦးရောဂါဖြစ်ပွားခဲ့တာကြောင့်လူနာသွားလာခဲ့တဲ့အိမ်မဲမျိုးနဲ့အတုံမျိုးတွေမှာရောဂါထိန်းချုပ်ရေးလုပ်ငန်းတွေဆောင်ရွက်နေတယ်လို့အရာရီတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနညွှန်ကြားရေးမှူးဒေါက်တာထွန်းမြင့်ကပြောပါတယ်ရောဂါထိန်းချုပ်ဖို့ဒီမှာထိန်းချုပ်ဖို့ဒီကောချားလိုက်ဒီမှာကျွန်တော်တို့ဆောင်ချီနောက်တစ်ခါတော့ပြည်သူလူထုကိုကျွန်တော်တို့ကဒီ H1N1 နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပညာပေးဖို့လုပ်ငန်းပေါ့။ဒါကျွန်တော်တို့အတုံးနည်းတူပါ။ဒါလေးကျွန်တော်တို့တို့ဖို့ပါ။အဲ့ဒီနေရာမှာတော့ကျွန်တော်တို့ကဟိုပုံပုံချွတ်ချွတ်ဖြစ်အောင်ပြည်သူလူထုအထိတ်တွန်းဖြစ်အောင်ဆောင်ရွက်တာမျိုးဒါမျိုးလည်းကျွန်တော်တို့ယောဂနဲ့ပတ်သက်လို့လက်ရှိအချိန်ထိမှာတော့ဆက်လက်ဖြစ်ပွားတာတွေမရှိသေးဘူးလို့ဆိုပါရယ်။ကောက်ွယ်ဈေးကတော့လောလောဆယ်ထိုးပေးနိုင်မယ့်အခြေအနေမရှိသေးဘူးလို့ဆိုပါရယ်။ကောင်ဝယ်ဈေး private company market မှာပဲရှိကျွန်တော်တို့ကောင်ဝယ်ဈေးတို့အစီအစဉ် program ဒီနိုင်ငံတော်ရဲ့အစီအစဉ်တွေတော့ဒါထိုးအစီအစဉ်တော့မရှိပါဘူးလက်ရှိဒီကောင်ဝယ်ဈေးကလည်းနှစ်စဉ်ထိုးရတာပါတစ်ချိန်ထိုးပြန်လည်းပြီးတာမဟုတ်ပါဘူးဒီကရန်ကုန်တိုင်းဒေသကြီးမှာတော့နှာခေါင်းဆီး mask တွေတက်ဆင်သွားလာတာတွေရှိပါတယ်ယောဂကာဝယ်တိုင်းနဲ့ mask တွေလုံလုံလောက်လောက်မရှိသလို ARD တိုင်းဒေသကြီးအနေနဲ့နှာခေါင်းဆီး mask တွေတက်ဆင်ပြီးသွားလာကြဖို့အထိမလိုအပ်သေးဘူးလို့လည်းဒေါက်တာထွန်းမြင့်ကပြောပါတယ်တမီတာအကွာတော့လုံလောက်ပါဒီအကုန်လုံး mask တွေတက်ပြီးသွားဘူးတကယ် mask ကလည်းဘယ်မှမရဘူးဒီလောက်ပုံမှန်တော့တို့လည်းမလိုပါဘူးပြည်သူတွေအနေနဲ့လည်းကျန်းမာရေးဌာနကထုတ်ပြန်တဲ့တတိပေးချက်တွေကိုလိုက်နာဆောင်ရွက်ကြဖို့နဲ့အစိုးရမလုံချဖို့ကိုလည်းဒေါက်တာထွန်းမြင့်ကတိုက်တွန်းထားပါတယ် H1N1 ယောဂလက္ခဏာဟာတုတ်ကွေးယောဂနဲ့အလားတူတူပါတယ်ဒါကြောင့်နှစ်ရက်ထပ်ပို့ပြီးဖျားနာလိုက်ရင်ဆေးရုံဆေးကန်းတွေကိုပြသဖို့နှာခေါင်းဆီးအသုံးပြုဖို့နှာခြေချောင်းဆိုးရင်လက်ကင်ပွားနဲ့အုပ်ဖို့အရာဝတ္ထုတစ်ခုခုကိုဂိုက်ပြီးတိုင်းမှာလဲလက်ကိုဆက်ပြနေအစင်ကြဲအောင်ဆေးကြောဖို့လူထုထွက်တဲ့နေရာတွေကိုလည်းမလိုအပ်ပဲတွားလာတာမလုပ်ဖို့ကိုပြည်သူ့ကျန်းမာရေးဦးစီးဌာနကထုတ်ပြန်ထားပါတယ်ကျွန်တော်တော်စီမျိုးပါခင်ဗျာဒေါ်မျိုးကအကြက်ချံတစ်ချံမှာဂျူလန်လာ17ရက်နေ့ကတက်အများပြားသိဆုံးခဲ့ပြီးဂျူလန်လာ21ရက်နေ့ကရန်ကုန်တက်ခွဲကန်းကိုပေးဖို့စစ်ဆေးခဲ့ရမှာစံွက်တုတ်ကွေးယောဂလက္ခဏာတွေတွေ့ရှိခဲ့ရတယ်လို့ဒေါ်မျိုးနဲ့မွေးမြူရီနဲ့ကုသရေးဦးစီးဌာနကပြောပါတယ်တနင်္လာရီတိုင်းဒေသကြီးစီမင်သားရေးကော်မတီကလည်းဒဝမျိုးထိန်သိမ်းရက်ကွက်မှာရှိတဲ့ကြွမွေးမြူရေးလုပ်ငန်းရှင်6ဦးကို
လက်ရှိကြက်သားနဲ့ကြက်ဦးတွေကိုဇွန်လ25ရက်နေ့ကစပြီးရောင်းချခွင့်ရပ်ဆိုင်းထားပြီးလိုင်းနာဆောင်ရွက်ခြင်းမရှိရင်စွင့်သားရေးဥပဒေအရအရေးယူဆောင်ရွက်သွားမယ်လို့ကြေညာချက်ထုတ်ပြန်ထားပါတယ်။တပွဲမြို့နယ်မွေးမြူနယ်ကုသရေးဦးစီးဌာနကလည်းကျမွတ်တုတ်ဝေးလက္ခဏာတွေ့ရှိခဲ့တဲ့ချက်ချံနှစ်ချံကိုဆက်လက်ဆစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါပါရဲ့ရှင်။ကျွန်တော်ဒီ20ရက်နေ့ကနေစပြီးတော့ဒေါက်တာမောင်ကြီးဝေကျောင်းအထက်မှာစတဲ့ဒေါက်တာမောင်ကြီးဆံမှာကြက်တင်ရအောင်ပြန်ကြားပြရပါမယ်။ကြားပြရတဲ့အခါမှာကျွန်တော်တို့ညနေပြန်အတိုင်းဝေရလေးကျင်းစင်ပြီးတော့ဆစ်ဆေးပြီးတော့မှကျွန်တော်တို့ဒါအချိန်နဲ့မှပြည့်အောင်ဒီချံကကြက်တင်မူလာတော့အောင်ဒါမျိုးပါစီတဲ့အကူကောင်ကိုမူလာပို့ပြီးတော့ဆစ်ဆေးတဲ့အခါမှာ PCR နဲ့brand is ဖြစ်ပါတယ် convert လို့တက် test kit နဲ့စစ်တဲ့နေရာမှာတော့ positive ပြနေတာရှိပါတယ်ဆိုပြီးတော့ convert ပြအောင်ကျွန်တော်တို့ PCR နဲ့ဆက်နေရတယ်အဲ့တော့ဒါပြန်နောက်ထပ် channel မှာလည်းဆက်လက်ပြီးတော့ဖြစ်ပွားမှုမရှိအောင်ဆိုပြီးတော့ကျွန်တော်တို့ဒီ channel မှာ quick ဆင်းပြီးတော့ရောဂါစစ်ဆေးမှုတွေဆောင်ရွက်နေပါတယ် Miss Yan Healy ရဲ့သတင်းထုတ်ပြန်ချက်နဲ့ပတ်သက်လို့လွတ်တော်ကကန့်ကွက်ကြောင်းအရေးကြီးဆိုတင်သွင်းကန့်ကွက်ယုံလောင်းတဲ့အစိုးရကခြေနဲ့မနေသင့်ဘူးလို့ပြည်သူလွတ်တော်ကိုယ်စားလှယ်အချို့ကပြောပါတယ်ဒီတဲ့ငေါ်တော့အောင်ဆန်းဦးကပြပို့ထားပါရရှင်လန်နာ25ရက်နေ့မှာကျင်းပတဲ့ဒုတိယကြိမ်ပြည်သူ့လွှတ်တော်ပြင်ဆင်မှာပုံမှန်စည်းဝေးမှာအိမ်မဲမဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်တင်သွင်းတဲ့2019ခုနှစ်ဇူလိုင်လ21ရက်နေ့မှာကုလသမဂ္ဂရဲ့မြန်မာနိုင်ငံလူ့ခွင့်ရေးအခြေအနေဆိုင်ရာအစီရင်ခံတာတင်သွင်းသူမစ်ရန်ဟီလီရဲ့သတင်းထုတ်ပြန်ချက်အားပြင်းထန်စွာကန့်ကွက်ကြောင်းအရေးကြီးအဆိုကိုဆွေးနွေးတည်ပြခဲ့ပါတယ်မစ်ရန်ဟီလီအနေနဲ့ရေးပြင်းအခြေအနေနဲ့ကွဲလွဲပြီးသတင်းထုတ်ပြန်ခဲ့သလိုသူမရဲ့တင်ပြချက်တိုင်းသာကုလသမဂ္ဂမှဆွေးနွေးတည်ပြပါကမှားယွင်းသွားနိုင်တဲ့အပြင်မြန်မာနိုင်ငံအစိုးရကိုကမ္ဘာနိုင်ငံတွေအကြားခတ်တွေ့စေနိုင်တဲ့အတွက်လွှတ်တော်အနေနဲ့ကန့်ကွက်ကြောင်းအရေးကြီးအဆိုတင်သွင်းကန့်ကွက်ရတာဖြစ်တယ်လို့အဆိုရှင်ဒေါ်တနာကပြောပါတယ်။ဒါပေမဲ့အစိုးရအနေနဲ့ကတော့မစ်ရန်ဟီလီရဲ့သတင်းထုတ်ပြန်ချက်နဲ့ပတ်သက်ပြီးလွှတ်တော်ကကန့်ကွက်ကြောင်းအရေးကြီးအဆိုတင်သွင်းကန့်ကွက်ယုံလောင်းတဲ့ခြေနဲ့မနေသင့်ဘူးလို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်အချို့ကပြောဆိုလိုက်ပါတယ်။တို့တို့ကချုပ်ချာအားတာပဲနိုင်ငံမှာယူကပဲဖြစ်စေနိုင်ငံတကာဖြစ်စေပိုင်းနေမရှိတဲ့ resolution တွေ pressure တွေကိုပြည်သူတွေမလဲတိုက်လို့နေမယ်ဆိုတော့ဘုကျိုပြောတဲ့နိုင်ငံလိုဖြစ်မှာမလွဲပါဘူး။ဒါကြောင့်ဂျိုင်းဒီရဲ့စင်ကာတာကိုပြင်းထန်စွာကန့်ကွက်တဲ့အဆိုလေးလေးနဲ့ထောက်ခံပါတယ်။နိုင်ငံတော်အစိုးရအနေနဲ့လည်းလွတ်တော်မှာဒီလိုဆွေးနွေးနေရတဲ့အခြေအနေမျိုးပဲနဲ့သံတမန်မျက်နှာစာဟန်နေပြီးတော့မှယူသားချိုးစီပေါ်နဲ့ချုပ်ချာအနာကိုတိုက်ခွေဖို့တိုက်တွန်းကြောင်းအုတ်ထိုက်ပဲတစ်ဆင့်ဒီသားတော်တင်ပြပါတယ်။မစ်ရန်ဟီလီအနေနဲ့မြန်မာနိုင်ငံရဲ့လူခွင့်ရေးဆိုင်ရာအချက်လက်တွေနဲ့ပတ်သက်ပြီးကုလသမဂ္ဂမှာတင်သွင်းတဲ့အခါမြန်မာနိုင်ငံရဲ့ရည်တည်ချက်တွေနဲ့သေဖီတင်သွင်းမှုတွေသာပြုလုပ်ခဲ့တဲ့အတွက်မြန်မာနိုင်ငံရေးပြောင်းလဲမှုဖြစ်စဉ်ပေါ်အနောက်ချက်ဖြစ်စေနိုင်တယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ချို့ကပြောပါတယ်။အဲ့ဒီအတွက်ဘင်္ဂလီရေးနဲ့ပတ်သက်ပြီးအဓိကပြဿနာဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မှာတော့အစိုးရအနေနဲ့အခြားနိုင်ငံများနီးတူကိုယ်ပိုင်မျိုးသားရေးဥပဒေရေးဆွဲပြီးဆောင်ရွက်တင်တယ်လို့တမတော်သားကိုယ်စားလှယ်တဦးကအကြံပြုဆွေးနွေးခဲ့ပါတယ်2019ခုနှစ်ဇူလိုင်လ21ရက်နေ့မှာကုလသမဂ္ဂရဲ့မြန်မာနိုင်ငံလူ့ခွင့်ရေးအခြေအနေဆိုင်ရာအစီရင်ခံစာတင်သွင်းသူမစ်ရန်ဟီလီရဲ့သတင်းထုတ်ပြန်ကြားပြင်းထန်စွာကန့်ကွက်ကြောင်းအရေးကြီးဆိုကြတော့တက်မတော်သားကိုယ်စားလှယ်2ဦးပါဝင်လွှတ်တော်ကိုယ်စားလှယ်13ဦးကထောက်ခံဆွေးနွေးခဲ့ကြပါတယ်။ကျွန်တော်ကတော့အောင်ဆန်းပါ။ရုပ်နိုင်ငံထုတ်အလကုန်ပစ္စည်း3မျိုးမှာဂျမားရဲ့အတွက်ဘေးအန္တရာယ်ဖြစ်စေတဲ့ဓာတ်ရုပ်ပစ္စည်းမာဂျူရီပါဝင်နေတာစစ်ဆေးတွေ့ရှိရလို့အများပြည်သူတွေတုံ့ဆဲဖို့မသင့်တဲ့အကြောင်းကျမကြီးနဲ့အာကစားဝန်ကြီးဌာနကကြေညာပါရတယ်။အဲဒီအလောက်ကုန်ပစ္စည်း၃မျိုးဟာအစားတောင်းတဲ့ဆေးဝါးကုတ်ကရေးဦးစီးဌာနမှာမှတ်တမ်းတင်ထားခြင်းမရှိဘူးလို့လည်းသိရပါရရှင်။မြန်မာနိုင်ငံတဝန်းပြည်နယ်နဲ့တိုင်းဒေသကြီး၈ခုမှာအင်ဂျီ33233ကျော်မှလူရေ33490ကျော်ရှိပေးတင်နေကြတယ်လို့အမျိုးသားသဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီကိုကိုးကားပြီးဒီကနေ့ထုတ်နိုင်ငံပိုင်သတင်းစာတွေမှာဖော်ပြပါရတယ်။ဇူလိုင်လ23ရက်နေ့အထိမကွေးစကိုင်းတကူအေရဝတီနေပြည်တော်ရခိုင်မွန်နဲ့ကင်ပင်နယ်တွေမှာရေဝင်ရောက်တဲ့အင်ဂျီပေါင်း 36,939 အိမ်နဲ့ဒီနောက်မြောက်ပါခဲ့တဲ့အင်ဂျီ54အိမ်ရှိခဲ့တယ်လို့လည်းဆိုပါရတယ်။မူကရိုင်းဒေသကြီးတစ်ခုထဲမှာရေဘေးကြောင့်ပြောင်းရွှေ့ရတဲ့အင်ဂျီ 12,620 နဲ့ရေဘေးတင်ပြည်သူ 9,419 ယောက်ရှိပြီးနိုင်ငံလုံးမှာရေဘေးတင်သူအရေအတွက်အများဆုံးဒေသဖြစ်တယ်လို့သိရပါတယ်။စကိုင်းတိုင်းဒေသကြီးမှာရေဘေးတင်လူဦးရေစုစုပေါင်း 23,595 ယောက်၊ဘကိုးတိုင်းမှာ 11,133 ယောက်၊ကင်းပြည်နယ်မှာ240ယောက်နဲ့ကင်းပြည်နယ်မှာအယောက်240၊အရာဝတီတိုင်းမှာ 4,441 ယောက်၊မွန်ပြည်နယ်မှာ 9,090 ယောက်၊နေပြည်တော်၊လေဝဲမြို့နယ်မှာ 315 ယောက်နဲ့ရခိုင်ပြည်နယ်တန်တွဲမြို့နယ်မှာ369ယောက်ရှိတယ်လို့သိရပါတယ်။အဲဒီရေဘေးတင်အိမ်အောင်စုတွေနဲ့ပြည်သူတွေအတွက်အမျိုးသားသဘောဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီကစ
ဆိုင်ရိတ်ခါနဲ့အခြားထောက်ပံ့ပစ္စည်းတွေစုစုပေါင်းတန်ဖိုးငွေကျပ်3,900ကျော်ထောက်ပံ့ပေးအပ်ခဲ့ပြီးဖြစ်တယ်လို့သိရပါပါရှင်။မတန်းချောင်းမြို့နယ်ကရှေးဆောင်ရက်ကွက်၊မြမရက်ကွက်နဲ့ငဝင်ရက်ကွက်တွေမှာအင်ဂျီနီယာတွေနင်းမြုပ်နေခဲ့ပြီးအိမ်ဆောင်စု8,638ဦးကျေးဇူးစခန်းကိုရောက်ရှိလာပါတယ်။ကျန်းအိမ်ဆောင်စုတွေကတော့အိမ်မှာပဲနေလို့ရသလောက်ဆက်ပြီးနေထိုင်နေကြတာပါ။ဒီနေ့ငတိုင်းချောင်းမြို့နယ်ကငဝင်တာမှာရေစိမ့်ပေါက်၈ပေါက်ရှိပြီးတာမတူအောင်ရေခွေထားပါတယ်။လိုင်းကာတန်းနဲ့ရေလွဲတန်းပေ900စီ၃တန်းစိုက်ထားပြီးပင်မရေကျင့်တဲ့လေလုံးအရန်တဲတလုံးနဲ့ငတိုင်းချောင်းတာ22မိုင်အတွင်းအရက်ရေကျင့်တဲ156တန်းနဲ့မင်းမြရေကျင့်မပြတ်စောင့်ကြည့်နေလို့ဆယ်မြောင်းနဲ့ဒီအတုံးချောင်းမှုစီမံခန့်ခွဲရေးဦးစီးဌာနဒီပြာဦးစီးမှုဦးစိုးနိုင်ဦးကပြောပါတယ်ဇူလိုင်လ25ရက်နေ့ကကျင်းပပြုလုပ်တဲ့အမှတ်နဲ့ရေစိုးတို့ဆက်ယုံလွယ်ပြောင်းပြည့်ရခန္ဓာကိုမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်တိုင်းဒေသကြီးဆွေးအဖွဲ့ဝင်နဲ့လွတ်တော်ကိုယ်စားလှယ်ရုံနဲ့မန္တလေးမြို့တော်စီရင်သားရေးကော်မတီအဖွဲ့ဝင်တွေအထူးအဖွဲ့ဝင်တွေတက်ရောက်ခဲ့ကြပါတယ်မန္တလေးအမရပူရမြို့နယ်ငယ်တိုးရက်ကွက်မှာရေစိုးထုတ်ဆက်အုံတစ်ခုကိုအမရပူရမြို့ပြစီမံကိန်းဆောင်ရွက်လုပ်ကနေမန္တလေး Business Capital City Development Limited ကတိမ်ပေါင်း 9,000 ကျပ်ကုန်ကြခံပြီးတည်ဆောက်ခဲ့တာပါမန္တလေးမြို့ကနေနေပိုင်းနေရာတွေမှာမိုးရေနဲ့ချောင်းရေမဝင်လာနိုင်မှုအတွက်ရေစိုးထုတ်ဆက်ရုံကိုတည်ဆောက်ခဲ့တာဖြစ်ပြီးမန္တလေးမြို့ရောစီရင်သားရေးကော်မတီမြို့တော်ဝင်ဒေါက်တာရဲလင်ကိုလွှဲပြောင်းပြည့်ရလူတိုင်းခဲ့ပါရဲ့ရှင်မိုးအဆက်မပြတ်ရွာသွန်းပြီးတောင်ကျချောင်းရေတိုက်စားလာလို့ကမ်းပါတစ်ဖြည်းဖြည်းနဲ့ပြိုကျလာတဲ့အတွက်ရခိုင်ပြည်နယ်တန်တွဲမြို့နယ်ဇွန်ဖြေအုပ်စုဇွန်ဖြေအောက်ရွာမြစ်တာဝါဒီကျောင်းတိုင်းတိန်တော်နေရာကဖျားဆင်းပြူတော်တွေကိုအရေးပေါ်ရွှေ့ပြောင်းလိုက်ရပါတယ်အခုဆောက်လုပ်ထားတဲ့တိန်တော်ကျောင်းဆောင်ကနှစ်ပေါင်း60ကျော်ရှိနေပြီးနှစ်စဉ်တစ်တိုင်းတစ်ခေတ်ပြည့်နဲ့ကမ်းပါပြိုကျလာတာကြောင့်ဇန်နဝါရီလ24ရက်နေ့ညနေပိုင်းကအခုလိုအရေးပေါ်ရွှေ့ပြောင်းလိုက်ရတာလို့ကျောင်းထိုင်ဆရာတော်ဦးသူမနာကစီရီကိုမိန်ကြားပါရယ်ဇွန်ဖြေအောက်ရွာမြစ်တာဝါဒီကျောင်းထိုင်ဆရာတော်ဦးသူမနာဦးစီပြီးကျေးရသူကျေးရသားတွေကဖျားဆင်းပြူတော်တွေကိုကြိုးရီညောရီနဲ့ဆွဲယူပင့်ဆောင်ရွှေ့ပြောင်းရပါတယ်အခုအရေးပေါ်ရွှေ့ပြောင်းလိုက်ရတဲ့တိန်ကျောင်းဆောင်ကပတ်လည်54ပေးရှိပြီးဖျားဆင်းပြူတော်50တိထားကိုးကွယ်ထားပါရယ်ဒါပြင်ကျောင်းတိုင်းဆရာတော်ဦးသူမနာကအခုလိုတဖြည်းဖြည်းနဲ့ကမ်းပါပြိုကျလာတာကြောင့်ကျောင်းတိုင်းကိုလည်းမကြခင်ပြောင်းရွှေ့ရဖို့အနေထားရှိနေလို့မိန့်ပါတယ်မြတဝါဒီကျောင်းတိုင်းဟာရောက်ကမ်းပါနဲ့ပေ120ဝန်းကျင်လောက်နှိကက်လာနေပြီးမကြခင်မပြောင်းရွှေ့ရင်ကျောင်းတိုင်းရေထဲမျောပါသွားမှာကိုကြည့်ရသူကြည့်ရသားတွေကစိုးရိမ်နေကြပါရဲ့ရှင်မိုးရစေးသုံးဆဲသူတွေအတွက်မကြခင်လွတ်တော်ကအတီးပြုပြဌာန်းတော့မဲ့လူမွေးပြစ်တယ်နဲ့ပတ်သက်ပြီးလိုအပ်ချက်တွေရှိလာနိုင်တယ်လို့ထောက်ပြရရရှိနေပါတယ်ဒီတဲ့ငုံခံတန်းတို့ကပြပို့ထားပါတယ်ရှင်ငွေစေဝါသုံးဆွဲသူတွေကိုအရင်ကထောင်ဒဏ်ချမှတ်ရကနေလူမှုရေးပြည်ဒဏ်ချမှတ်မယ်ငွေစေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့သောစေဝါများဆိုင်ရာဥပဒေကြမ်းကိုဒီနှစ်ထဲမှာပဲအတည်ပြုပြဋ္ဌာန်းသွားမယ်လို့ပြည်ထောင်စုဝန်ကြီးဌာနကပြောဆိုခဲ့တာပါအခုလိုလူမှုရေးပြည်ထောင်ပြောင်းလဲတက်မှတ်မယ်ဆိုရင်လိုအပ်ချက်တွေများစွာရှိလာနိုင်တယ်လို့ငွေစေဆွဲသူများပြည်လဲထူထောင်ရေးအသင်းမြန်မာကထောက်ပြပြောဆိုလိုက်ပါတယ်လုံးနောင်စီဌာနကအခုမှပြန်လဲထရိုင်းစကန်ကိုဖွင့်ဖို့စီစဉ်နေတယ်။မန္တလေးမှာဆိုတဲ့ရန်ကုန်မန္တလေးပြန်လဲထရိုင်းစကန်ရုံကြီးအစ်စ်မြင့်မို့လို့အဲ့တော့အဲ့ဒီမှာတင်ကြမဲ့ဘာသာရစကက်ဂျူးတွေလည်းတခြားဆွဲဖို့လိုတယ်။လူငယ်နဲ့တက်ဆိုင်တဲ့လုပ်ငန်းလေးတွေကိုကျွန်တော်တို့ကြိုတင်ပြင်ဆင်ပြီးတော့အလုပ်ပေးကူထုံးဆိုတာဒါကိုပြောတာပါ။အဲ့တော့ဒီကူထုံးတွေကိုလည်းတခြားပြင်ဆင်ထားဖို့အချိန်ရောက်နေပါပြီ။ဒီလူမှုရေးပြစ်ဒဏ်ပေါ်မှာတော့ကျွန်တော်ကနဲတယ်များတယ်တော့ကျွန်တော်သက်ဆိုင်ရာဥပဒေပိုင်းရတရားသူကြီးတွေရဲ့ဆုံးဖြတ်ချက်ယူဖို့လိုတယ်။တို့ပေမဲ့လူမှုရေးပြစ်ဒဏ်ကို monitoring ဆိုတဲ့စောင့်ကြည့်မှုလုပ်ငန်းကိုလုပ်ဖို့လဲလိုအပ်တယ်လို့ကျွန်တော်တို့ပြောလိုပါတယ်။အခုလိုမျိုးဥပဒေပြောင်းလဲပြင်ဆင်မဲ့ကိစ္စရပ်တွေကိုလွတ်တော်တင်ထားဆဲတာဖြစ်ပြီးကြီးသူတွေရဲ့အကြံပြုချက်တွေကိုစောင့်ပြီးမှဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့မွေးစေဝါတာစီနေနေရတဲ့ဖွဲ့သူရဲ့မွေးညွန့်လွင်က DVB ရဲ့စက်တွေမင်းမြတ်ချက်ကိုဖုံးတဲ့အခုလိုပြန်လဲဖြေကြားခဲ့ပါတယ်။ဟောအဲ့ဒါကကျွန်တော်တို့မှသူပြန်ပြီးတော့မှသူနေပြီးတော့မှလွတ်တော်တော်မတင်ရသေးပါဘူးကြီးလွတ်တော်တင်ပြီးခါမှဒီကအမေအမေရန်လွတ်တော်နေပြီးတော့မှအတီးပြုတ်မှာပါဟုတ်ကဲ့လက်ရှိတော့လက်ရှိတော့ဘာမှဟိုမျိုးသေးပါဘူးသူကြည်သူတွေရဲ့ဟိုစောင့်နေတာပါဒီလိုပဲပြန်ပြီးအကြံပြုချက်ပါညာနဲ့အဲ့ဒါကိုအတီးပေးထားတာပဲရှိတယ်အင်းအဲ့အကြံပြုချက်တွေပါလာမယ်လာမယ်ခင်ဗျာလို့လွတ်တော်ကိုလည်းတင်ထားတဲ့ခင်ဗျာလွတ်တော်ကနေပြီးတော့မှအတီးပြုတ်ပြီးတော့မှဒီဥပဒေပြဋ္ဌာန်းမှာပါဟုတ်ကဲ့ဆရာအနေနဲ့ဆိုတော့ဒီဥပဒေကဟိုတကယ်ကိုကောင်းမွန်လာနိုင်မလို့ဆရာအနေနဲ့မျှော်လင့်ပါလားရှင်ဟိုလုတ်နေရတော့နိုင်ငံတော်ကတော့ကောင်းအောင်တော့အားလုံးလုတ်နေတာပါရှင်။နော်
လက်ရှိရေးဆွဲနေတဲ့မွေးရဥပဒေသင်ကိုပြည်ထောင်ဝန်ကြီးဌာနကျန်းမာရေးဝန်ကြီးဌာနနဲ့လူမှုဝန်ထမ်းကစားရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနသုံးခုပူးပေါင်းပြီးလှုပ်ဆောင်နေတာပါ။လက်ရှိမှာတော့မြန်မာနိုင်ငံဟာပြည်ပဆိုင်ရာမွေးရစေဝါတိုက်ဖြတ်ရေးကွန်ဗင်းရှင်းမှာလက်မှတ်ရေးထိုးထားတဲ့အဖွဲ့ဝင်နိုင်ငံတနိုင်ငံဖြစ်တာကြောင့်ကျွန်တော်ဥပဒေတွေစီစဉ်ဖို့အတွက်အခုလိုပြောင်းလဲလိုက်တာဖြစ်တယ်လို့လည်းလူကယ်ပြန်ကပြောဆိုထားပါတယ်။ကျွန်မတော့ခိုင်ပန်းနူပါ။ကလေးငယ်တွေမူရလောကရဲမရောက်ဖို့မျိုးဆက်သစ်တွေအတွက်အားကစားပဲဖိတ်ရောက်လာအောင်အခြေခံသင်တန်းတွေလုပ်ရမယ်လို့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာမွန်မြင့်မောင်ကပြောဆိုလိုက်ပါတယ်။ကတူးကွင်းမှာကျင်းပတဲ့မန္တလေးခရိုင်ခုနှစ်မြို့နယ်အတွင်းမျိုးဆက်သစ်ပေါ်လုံးအခြေခံသင်တန်းကျောင်းအမှတ်စဉ်တင်ဖို့ကွယ်မှာနိုင်ငံအဖြစ်တာဝန်ယူထားတဲ့မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာသုံးမြင့်မောင်ကအခုလိုပြောတာပါ။လူငယ်တွေရဲ့တန်ကိုနားထောင်ပြီးလူငယ်တွေမတက်အိမ်မက်ကိုလူကြီးတွေကအကောင့်တွေဖော်ပေးမှသာမူရလောကတဲ့မရအောင်တားဆီးနိုင်မှာဖြစ်တယ်လို့လည်းပြောပါတယ်။ဒီလိုရွယ်လေးတွေမူရစေဝါရောက်နေတဲ့တွေကကြီးရွယ်ပြီးရောက်နေတာ။အဲ့တော့ဒီကလေးလေးတွေမူရလောကတဲ့မရောက်ဘူးဆိုတော့ကျွန်တော်ဒီလိုသင်တန်းတွေပို့ပါတယ်။အားကစားနေတဲ့နိုင်ငံတွေပို့ပါတယ်။ဆိုရလေအားပေးရမယ်။ပုဂ္ဂလိကတွေလည်းတော့အားပေးရတာပါလေ။နိုင်ငံတွေလုပ်တဲ့အလုပ်တွေ။ကျွန်တော်တို့အနာဂတ်တွေကျွန်တော်တို့ပုံပေါ်ထူးဆန်းဖို့ခြေကန်ကျောင်းတွေကကျောင်းသားလေးတွေကိုညံရီဖွံ့ဖြိုးပြီးထူးချွန်ထက်မြက်တဲ့ဘောလုံးသမားကောင်းတွေပေါ်ထွက်လာဖို့ဒီလိုသင်တန်းတွေကိုဖွင့်လှစ်ဖို့လိုအပ်နေပါတယ်။ကျွန်တော်တို့ရွေးချယ်တဲ့ပုံစံလေးမူရင်းချတာလေကျွန်တော်တို့လျှောက်မှာတစ်မြို့နယ်ကို150ပို့ပြီးကျွန်တော်တို့တစ်မြို့နယ်ကိုကျွန်တော်တို့ဒီမှာ45ပို့ဟုတ်လားဒါကြောင့်ကျွန်တော်တို့လျှောက်မှာပို့ပြီးတော့150ပို့ပေးတယ်ပို့ပြီးတော့အဲ့ဒီကနေလျှောက်မှာကျလာတဲ့ကလေးတွေအားလုံးကျွန်တော်တို့မြို့နယ်ဘုန်းကြီးမှာလေးချီစစ်ပွဲလေးလုပ်တာချီစစ်တယ်ကျွန်တော်တို့လေးဘောလုံးတော်တာဘောလုံးကိုကြည့်တွေ့တာလေးကိုကြည့်နောက်သူတို့ရဲ့အရာမောင်းလေးကိုတက်ခံပြီးလေးကြည့်ပြီးတော့ကျွန်တော်တို့ဆရာဆရာမတွေကဇူးပေးထားပါခံရဆရာတွေအားကစားမိဖဆရာတွေအားကစားဘက်ကဆရာတွေနဲ့ဦးဆောင်လို့ရွေးချယ်တာခြေကန်အဆင့်ကျောင်းတွေကကျောင်းသားတွေရဲ့ဗီဇတွေကိုဖော်ထုတ်ပြီးဘောလုံးဝသနာပါတဲ့ကလင်းငယ်တွေကိုသာအဓိကထားရွေးချယ်ထားတာကြောင့်နိုင်ငံတကာအဆင့်မီဘောလုံးသမားကောင်းတွေပေါ်ထွက်လာအောင်ငွေထုတ်သွားမယ်လို့လည်းအသင်းကြီးပြဆရာကဆိုပါတယ်။ကျောင်း၄၀နဲ့တစ်ဆင့်ညွနဲ့တစ်ဆင့်ခရိုင်ခရိုင်နဲ့တစ်ဆင့်တိုင်းတိုင်းနဲ့တစ်ဆင့်နိုင်ငံ၄၀အဲ့တစ်ဆင့်ကျွန်တော်နိုင်ငံတကာဆင့်တီ2ပေါင်နိုင်တယ်။တော်တော်များကစားမှကျွန်တော်တို့ငွေထုတ်ပို့ပေးဖို့ကျွန်တော်မှဒီမှာချက်ပြီးပါရှိတယ်။အဲ့အတွက်ကျွန်တော်တို့ကောင်းလို့ဝင်းဝင်းပြီးတော့လိပြရအောင်တော့အားလုံးသောလိပြရအပါဝင်ကျွန်တော်တို့ဘောနဲ့ကျွန်တော်တို့လမ်းညွှန်ကြပေးမယ်၊တင်ကြပေးမယ်။ဥက္ကကြီးနဲ့တကွာကျွန်တော်တို့ရဲ့နိုင်ငံတော်ဆင့်တာဝန်ရှိပုဂ္ဂိုလ်ကြီးနဲ့တူကျွန်တော်အားလုံးပူးပေါင်းလို့ကျွန်တော်ကောင်းပြီးအောင်ကလေးတွေဝှထုတ်ပါမယ်။မန္တလေးခုနှစ်မြို့နယ်အတွင်းကမြို့သက်တစ်ဘောလုံးခြေကန်တင်တဲ့အမှတ်တင်တင်မှာကျောင်းသား355ယောက်တက်ရောက်ခဲ့ပါတယ်။အဲ့ဒီထဲမှာကျောင်းသူတွေမပါဝင်ပေမဲ့နောက်တော့တွေမှာတော့ကျောင်းသူတွေပါဝင်စင်ကြနိုင်မှုသိသိထားတယ်လို့တင်းနှန်းစီစဉ်သူတွေကပြောပါတယ်။နိုင်ငံကုံဆောင်မဲ့အကြမ်းသမားကောင်းတွေဖြစ်အောင်ကြိုးစားကြဖို့လေမင်းတိုင်းဝန်ကြီးချုပ်ဒေါက်တာသုံးမြင့်မောင်ကလိုက်လံနှုတ်ဆက်ရင်အားပေးစကားပြောကြခဲ့ပါတယ်။ကျွန်တော်အောင်နိုင်ပါ။ဖြစ်သွားမယ်နော်။16ပဲလားလား။ဟုတ်တယ်လို့ဟုတ်ပါရဲ့။ဒီဗီဒီယိုမြန်တန်ကြရဲ့နေ့လယ်12နာရီအချိန်ရရှိထားတဲ့သတင်းတွေကိုရှုစားခဲ့ကြရတာပါ။နေ့လယ်10နာရီအချိန်မှာလည်းထမှန်ရရှိတဲ့သတင်းတွေကိုဖြည့်ဆက်ပြီးတင်ဆက်ပေးဦးမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ဗျာပါပါရှင်